Sangkong ni apa beran ni orang berkulan, hal ni lalu di mana, cuba dalam kalangan bapa mak, siapa ni dia lembih si dia beri, lewe malah sengaja kasar bi siapa pun mesti rupai, ni orang si beri pesa, ini orang beri pelu ni beri sebarai, barai yang lah, yang lah, orang beri si, orang kah barai, orang beri, dah dah, di mana baru, yang kah ni sudah cina ni ada, kalau pun dia beri sudah berapa ni, kalau pun lu, kalau pun jauh, yang kah ni. ชาวมิวเรนเลมาจิสต์ดัลเลมาที่เจ้าไปสมุทรจงเรียร์อะไรก็พิเศษในนี้เนี่ยคุณรู้เลมิสิเดอร์ก็เพื่อชาชินเลนสิราพิเศษด้วยเบเรนมิวเนสิบินตายาอุจโยมุกับเยาวาเร่เบเรนมิวเนสิบินตายาเราตุกุซีเราโมเนียบินาเร่โมเนียดาซิโรโมเนียซีเรนินดาตาเลมาโมทีเตมิโกนะเฮนิมาบะยังช่างมันเราอาจจะเราไปสนใจสิ่งที่ว่าเนี่ยเราจูบินเนี่ย ยิ่งทำดีกว่ายังมุ่งเจริญรุ่งเรืองยิ่งเรามาเป็นยิ่งเราไปสมุทรสีสีเราจะมาต่อยได้ยิ่งสีเป็นดาวยิ่งจะไม่ได้ทำเช่นนั้นใช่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 ใช
တော့ဒီကကုစုဖီလီရဲ့မီဒီယာလုံးဝကြီးကြားခဲ့ပြီးဖြစ်ပါတယ်။အခုကလည်းကျွန်တော်တို့ဝဲနိုင်တဲ့အစီအစဉ်ပေါ်တယ်မီဒီယာကြီးကလည်းဆက်အချင်းချာနေတဲ့အစီအစဉ်စောင့်ထားပြီးဖြစ်တဲ့ YouTube channel ကဒီညကိုတောက်ရှိမယ်ဆိုတာကနလညာစီကိုတောက်ရှိမှာတည်ပါတယ်။နောက်တစ်ခုကကနလတောက်ရှိမဲ့နေရာလေကျွန်တော်တို့ကြီးကြီးရှာရှာရှိနေတာဟုတ်ပါဘူး။ဒီစားတယ်ကျွန်တော်တို့အာ water bus နဲ့ဆက်ဆက်ပြီးတော့နိုင်တယ်လေ။ Personal line အနီးမှာစောင့်ထားတာဖြစ်တဲ့ဆက်လိုက်နေတယ်စီပီဖုံးပြီးနေတယ်ဒီကတော့နေတော့မကူလန်းဘုံကလမ်းဘေးဈေးတွေကိုဈေးပြန်ရောင်းချနိုင်ရေးအတွက်မဲလိုက်တဲ့စနစ်နဲ့ကာနာလိုင်းညဈေးမှာနေရာအကွက်တွေချထားပေးပါရယ်ဈေးတဲ့300ကျော်ကမဲလိုက်ပြီးနေရာရရှိကြပေမဲ့နိုင်ငံသားစီစီကပြားမှတ်ပုံလေးမရှိတဲ့ဈေးတွေအနေနဲ့မဲနိုင်လို့မရတဲ့အတွက်ဈေးရောင်းမှုနေရာမရပဲအခက်အခဲတွေကြုံတွေ့နေကြရပါတယ်အခုကျွန်တော်တို့ကနေရာမရလို့ရှိသေးတယ်ခင်ဗျအဲ့လိုနေရာမရသေးတဲ့အခြေကြတော့ကျွန်တော်တို့ကဘယ်နှသွားရအောင်အမကြတော့ကျွန်တော်ဒီလိုချရပြီးရောင်းချပြီးရောင်းရပြီးရတော့နေရမဲနေတယ်မဲနေတဲ့ချိန်ကျတော့မဲနေတဲ့ချိန်မှာကျွန်တော်တို့ကဟိုတချို့ကမှတ်ပုံလည်းမရှိဘူးတချို့ကခီးလွန်နေရရှိတယ်အဲ့ဒီချိန်မှာပြန်လာတဲ့ချိန်ကျတော့ကျွန်တော်တို့ကနေရမရှိတော့နေရပြောက်ဥပြတော့ကျွန်တော်တို့စီပြန်ပါတော့ဆိုတော့ချရောင်းပါတဲ့ဆိုတော့တကယ်လို့ပိုင်ရှာလာဆိုကျွန်တော်တို့ဖယ်ပေးရတော့မယ်ဗျာအဲ့ဒီချိန်ကျွန်တော်ဘယ်နှသွားရောက်ရတော့အနောက်ပိုင်းကျကျွန်တော်တို့ကကိုယ့်ကားကထပ်ပြပြဘကူလဲကနေကန္နာလန်ညဈေးကိုပြောင်းရွှေ့တဲ့အစီအစဉ်ကိုဈေးတွေတွေကလက်ခံသူတွေရှိတယ်လို့အများစုကတော့ဒီနေရာကိုဈေးဝယ်သူတွေမလာတဲ့အတွက်ဝင်ငွေရရှိရတဲ့အတွက်စိုးရိမ်ပူပန်မှုတွေလည်းရှိနေကြပါဗျာ။ဝကားလမ်းတွေပိတ်နေပါညာကြတော့လည်းလက်ရှိပြားလွတ်တဲ့နေရာရှိလို့မြောက်။ဒီမှာကျတော့ဈေးကွက်ကဒေါ်တယ်တော့ဈေးကွက်ကတော့မတိကြည့်ဘူး။အခုမှကျတော့ဈေးကွက်ရှိရ။ဒီမှာဈေးကွက်ဘာမှမတိသေးဘူး။ဒီနေ့မှစခင်းတော့မရှိစင်းရင်းသားတွေကတော့ဘလို့ပြောရမလဲဆိုသူတို့ချပြီးတဲ့နေရာလို့သူတို့ကင်နေတာကဆိုကဘာမှမပြောရမှမရှိဘူး။အာဒီမရှိသေးတာသူကခုနပေးတော့လည်းကိုကနေရညပေးတော့ကိုကနေရကာလန်တစ်ခုပဲကြောက်အဲကာလန်ကိုပူပြီးတော့ဈေးဝယ်သူကလာနိုင်ရင်တော့ခွေးကြီးကျွန်တော်တို့အတွက်တော့အဆင်ပြေပါမယ်အဲကာလန်ကြီးကိုပူဖို့ဆိုတာလည်းခွေးကြီးယောက်ျားလေးတယောက်တော့မနဲ့ကူးနေရတော့ဘိန်းကလေးကြီးဈေးဝယ်မဲ့လူတွေတော့မှတော့မဖြစ်နိုင်ဘူးကြီးရင်တရေဘာညာလေးနဲ့မင်းညာလေးနဲ့နည်းနည်းပေါ့ဟိုကူးမဲ့လူအတွက်ကိုအဆင်ပြေအောင်လုပ်ပေးနိုင်တော့လေဒါအဆင်ပြေပြေဝါနိုင်တယ်ပေါ့နော်အဆင်မပြေနိုင်ပါဘူးဘာလို့အဆင်မပြေနိုင်လဲဆိုတော့ကိုမကကျမတို့တက်ရနည်းနည်းအဆင်ပြေတယ်အရောင်းဝယ်လေးလည်းရှိပါတယ်နောက်ပြီးတော့ဘုံချုပ်သေးလေးနဲ့လည်းနှီးတဲ့အတွက်အားလုံးနေရာလေးတွေနှီးတဲ့အတွက်အဆင်ပြေနိုင်ပါတယ်ဒီမှာကျတော့အဲ့လိုမျိုးနားဖို့တီးတန့်လာဝယ်ဖို့ဆိုတာအဆင်မပြေနိုင်ပါဘူးဆိုဘလို့ပုံစံမျိုးလုပ်ပေးနိုင်ရင်တတ်နိုင်ဆုံးပေါ့နော်အဆင်ပြေသွားနိုင်မလဲဒါသေးသေးလေးအတွက်ပေါ့လေကျမတို့ကတော့ကျမတို့ထွက်တဲ့နေရာကိုပဲပြန်ပြီးအဆင်ပြေခြင်းပါတယ်ဘာဖြစ်လို့လဲဆိုတော့အဲ့မှာဟိုစီကံလေးနဲ့ပြန်ပြီးပြန်ချပေးမယ်ဆိုရင်ကျမတို့အတွက်အားလုံးအဆင်ပြေနိုင်ပါ။တပေရန်မြို့နယ်စီပင်သာရေးဥချုပ်ရေးမှူးကဈေးတွေကိုစရိတ်တကြနေရာပေးထားပြီးဖြစ်တာကြောင့်ဈေးတွေအနေနဲ့မကိုလန်းအဟောင်းတန်းကိုပြန်ဝင်လာမယ်ဆိုရင်ဥပဒေအရထိထိရောက်ရောက်အေးအေးယူမှုတွေပြုလုပ်သွားမယ်လို့ထုတ်ပြန်ထားကြောင်းပါ။